မင်္ဂလာပါခင်ဗျာဒီနေ့မှာတော့ Ivoclarvivadent ကနေပြီးတော့ထုတ်လုပ်ထားတဲ့ Composite Filling Material လေးဖြစ်တဲ့ Te-Econom System Pack လေးကို unboxing လုပ်ပြပေးပါမှာဖြစ်ပါတယ်အဲ့တော့ဒီ System Pack လေးထဲမှာဆိုလို့ရှိရင်เนาะသူက Packable Composite တွေပါပေါ့เนาะဒီမှာဦးအနေနဲ့ Packable Composite ကျွန်တော် A1 4 gram ပြီးသွားလို့ရှိရင်ကျွန်တော် A2 4 gram 3ချောင်းပြီးသွားလို့ရှိရင်ကျွန်တော် A3 4 gram ပါA3 4 gram အချောင်းပြီးတော့လို့ရှိရင်ကျွန်တော်တို့ A3.5 4 gram တစ်ချောင်းပြီးတော့လို့ရှိရင်တော့ Dantin shape ဖြစ်တဲ့ B2 ပေါ့နော် B2 shape 4 gram တစ်ချောင်းစစ်စပါကျွန်တော်8ချောင်းပါဝင်မှာဖြစ်ပါတယ်နောက်တစ်ခုကကျတော့ Eco Ash ပေါ့နော် Eco Ash etching gel လေးပေါ့ကျွန်တော်ဒါEco Ash etching gel 2 gram ကျွန်တော်တစ်ချောင်းပါဝင်မှာဖြစ်ပါတယ်ဒီ Eco Ash လေးကတော့phosphoric acid 37% ပါဝင်ပြီးတော့သူက total ash အနေနဲ့သုံးလို့ရတယ်ပေါ့နော်ဒီ Eco Ash လေးကိုသူကဒီ etching gel လေးနဲ့တွဲသုံးဖို့အတွက်ဒီမှာ tips တွေထပ်ပါတယ်ပေါ့နော် tips ကကျတော့သူက10ချောင်းပါတယ်ပြီးတော့နောက်တစ်ခုကကျတော့ပြီးသွားပြီဆိုလို့ရှိရင်ဒါ content ပေါ့နော်Te-Econom bond သူက Te-Econom bond ကြီးကသူက5 gram ပါဝင်တယ်ပြီးတော့သူက 5th generation ဖြစ်တယ်ပေါ့နော်အဲဒီ bond လေးနဲ့အတူတူတွဲပြီးတော့သုံးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီထဲမှာဒါ fiber brush ပေါ့နော် fiber brush အချောင်း50ပြီးသွားလို့ရှိရင် brush holder သူကတစ်ချောင်းပါတယ်ပေါ့နော်ဒီ fiber brush နဲ့ brush holder ကကျတော့ဘာအတွက်လဲဆိုတော့ posterior anterior မှာ already ကို apply လုပ်နိုင်ဖို့အတွက်သူကတစ်ချက်ထည့်ပေးထားတာပေါ့နော်အဲ့တော့ဒီ Te-Econom composite လေးကိုကျွန်တော်တို့ဒီ composite တိတက်ဝယ်မယ်ဆိုလို့ရှိရင်လည်းဝယ်လို့ရတယ်ဒါပေမဲ့အကောင်းဆုံး recommend ပေးချင်တာကတော့ Junior package ဝယ်သုံးတာပို့ပြီးကောင်းတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီ composite တွေအကုန်လုံးရဲ့ quality ကိုဒီ etching gel ရဲ့ပြီးဒီ bonding ရပေါ့နော်ဒီနှစ်ခုကအထောက်ပံ့သွားပြီးတိုက်ရိုက်ပေးလို့ဖြစ်တယ်တိုက်ရိုက်ပေးနိုင်လို့ပေါ့နော်နောက်ပြီးလို့ရှိရင်ဒီ Te-Econom composite တွေအသုံးပြုမယ်ဆိုလို့ရှိရင် light intensity အနေနဲ့400 to 500 nanometer ဖြစ်ဖို့လိုတယ်အဲ့ဒါမှကျွန်တော်အကောင်းဆုံး result ကိုရရှိမှာဖြစ်ပါတယ်ပေါ့နော်ကျေးဇူးများတင်ပါတယ်